အလုံးမင်္ဂလာပါဒီနေ့မှာသင်တို့အားကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းငြိမ်သက်ခြင်းနဲ့အလုံးအကန့်အလုံးမအောင်မြင်ခြင်းတိုးတက်ခြင်းကြီးပွားခြင်းကောင်းခြင်းများဖျားချပေးပါစေအဓိကကျမ်းချက်ကိုကျွန်တော်တို့ကောလောသဲဩဝါဒစာခိုင်းတင်ငယ်134မှာတွေ့နိုင်တယ်အတူတကွဖတ်ရအောင်မောင်မိုက်တကိုးမှလည်းငါတို့ကိုနှုတ်၍ချစ်တော်မူသောသားတော်ဤနိုင်ငံထဲတို့အတွင်တော်မူဤထိုသားတော်ဤအသွေးအားဖြင့်အပြစ်လွတ်တော်မူခြင်းတည်းဟုသောရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့ဒီခံရကြ၏။ဤချမ်းချအဖြစ်သင်တို့ကိုဖပြကောင်းကြီးချပေးပါစေ။ယေရှုကဘာပြောလဲဆိုတော့သူ့ရဲ့သားသမီးများတွေကိုနော်ဝမ်းချဝမ်းမြောက်ခြင်းငြိမ်သက်ခြင်းနဲ့အမြဲပြည့်ဝစေခြင်းနဲ့နေ့တိုင်းကျွန်တော်တို့သူ့ကိုယုံကြည်ခြင်းအဖြစ်ဝမ်းသာဖို့ငြိမ်သက်ခြင်းရှိဖို့လိုရှိတယ်။အဲ့တော့ကြောင့်ရှင်ယောဟန်ဆက်လက်ငယ်28မှာငြိမ်သက်ခြင်း peace ကိုသင်တို့အတွက်ငါထားခဲ့ပေးတယ်။ငါပေးတဲ့ငြိမ်သက်ခြင်းဟာကဘာပေးတဲ့ငြိမ်သက်ခြင်းနဲ့မတူဘူး။အဲ့တော့ကြောင့်ဘာပြောလဲဆိုတော့သင်တို့နော်စိတ်နှလုံးပူပန်ခြင်းမရှိနဲ့ကြောက်ရွံ့ခြင်းမရှိနဲ့လို့ယေရှုကကျွန်တော်ကိုဤကဲ့သို့ပြောပါတယ်။ကျွန်တော်လောကမှာဘာကြောင့်ဒုက္ခရောက်လဲကျွန်တော်ဘာကြောင့်စိတ်ပူပန်လဲဆိုတော့ယုံကြည်ခြင်းအားနည်းလို့ဖြစ်တယ်။ကျွန်တော်ဘာကြောင့်ယုံကြည်ခြင်းအားနည်းလဲဆိုတော့ဖခင်ကိုနော်ယုံကြည်မှုဖခင်ကိုစိတ်ချမှုလုံးဝမရှိဘူးဆိုတာတွေ့ရ။ဖခင်ကိုစိတ်ချရမယ့်အစားဖခင်ကိုအားရကိုရမယ့်အစားကိုအားကိုလို့ကျွန်တော်အနေနဲ့စိတ်ဒုက္ခရောက်တယ်ကိုဒုက္ခရောက်တယ်ဆိုတာတွေ့ရ။တနည်းအားဖြင့်ပြောရမယ်ဆိုရင်ကျွန်တော်အနေနဲ့ဘာကြောင့်စိတ်ဒုက္ခရောက်လဲဘာကြောင့်စိတ်ပူပန်လဲဆိုတာကြည့်လိုက်တဲ့အခါမှာကျွန်တော်အနေနဲ့ကိုယ့်ရဲ့ပြဿနာကိုပဲအာယုံဆိုင်တယ်ဆိုတာတွေ့ရတယ်။အဲ့အတွက်ကြောင့်ဤကဲသို့ပြဿနာကိုပဲအာယုံဆိုင်တဲ့အခါကျွန်တော်အနေနဲ့ဒုက္ခလန်းကိုရှောက်လန်းရတယ်ဆိုတာတွေ့ရ။ဒါပေမဲ့ကျွန်တော်ခရစ်တော်ကိုအကျွမ်းမဲ့ယုံကြည်အားကိုးလိုက်တဲ့အခါမှာအနာဂတ်အတွက်ကျွန်တော်ဘာမှကြောက်စရာမလိုဘူးဆိုတာတွေ့ရ။ကျွန်တော်အသက်တာကိုခရစ်တော်အားအာနံပြီးတော့ကျွန်တော်ရဲ့ဘဝကျွန်တော်ရဲ့လောက်ကိုင်းနိုင်မှုကိုတော့ဖျားကိုအပ်တယ်ဆိုရင်ဆက်ကတ်တယ်ဆိုရင်ကျွန်တော်မှဘာမှကြောက်စရာမလိုပဲနဲ့ကျွန်တော်အသက်တာကိုဖျားကထိန်းချုပ်မယ်ဆိုတာတွေ့ရပါတယ်။ဒါပေမဲ့စာတန်နဲ့ကျွန်တော်ကိုဘယ်လိုလုပ်မလဲဆိုတော့အာတဲ့အနေနဲ့ဟိုအတိတ်မှာဒီလိုမားခဲ့တယ်ဒီလိုဆိုးခဲ့တယ်ဆိုပြီးတော့ကျွန်တော်ကိုအမြဲပြောမှာဖြစ်ပါတယ်။ဒါပေမဲ့အတိတ်ဆိုတာကျွန်တော်ပြောင်းလဲလို့မရတဲ့အရာဖြစ်တယ်ကျွန်တော်အတိတ်ကိုပြန်တွေးပြီးတော့ဝမ်းနေပြီးတော့ကြောက်ပြီးတော့တော့ဖခင်နဲ့ဝေးမှာကိုစာတန်ကအလိုရှိတယ်ဆိုတာတွေ့ရဒါပေမဲ့ဒီနေ့မှာဝမ်းသာစရာကောင်းတော့ကျွန်တော်တို့အတိတ်မှာလုပ်ခဲ့တဲ့အဖြစ်အားလုံးယေရှုအနေနဲ့သူ့အသွေးတော်နဲ့ဆေးကြောလိုက်ပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်အတိတ်အတွက်အတိတ်ကအမှားတွေအတွက်ကျွန်တော်အနေနဲ့စိုးရိမ်မှုပူပန်မှုနော်စိတ်မကောင်းဖြစ်ဖို့ဘာမှမလုပ်ဘူးဆိုတာတွေ့ရကျွန်တော်တို့အနေနဲ့ကျွန်တော်တို့ကိုချစ်ပြီးကျွန်တော်တို့အတွက်အသက်ပေးတဲ့ကျွန်တော်တို့ကိုကျင်နာတဲ့ယေရှုကိုပဲကျွန်တော်အနာဂတ်ကိုပဲမျက်မှောက်ပြုပြီးတော့ကျွန်တော်အသက်ရှင်ဖို့အရေးကြီးတယ်ဆိုတာတွေ့ရ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ယေရှုအနေနဲ့သူ့ရဲ့အသွေးတော်နဲ့ကျွန်တော်တို့ကိုကယ်တင်တယ်အတိတ်ကမားတွေကိုလည်းဆေးကြောပြီးတော့ကျွန်တော်တို့ကိုလွတ်လပ်ခြင်းပေးပြီးဆိုတာတွေ့ရ။အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဘဝမှာယေရှုရှိတယ်ဆိုရင်ဘာမှအတိတ်အတွက်ပူဆာမရှိဘဲနဲ့ယေရှုအနေနဲ့ကျွန်တော်ကိုလွတ်လပ်ခြင်းအပြည့်အဝကိုပေးတယ်ဆိုတာတွေ့ရပါတယ်။အဲ့အတွက်ကြောင့်ဒီနေ့မှာအတိတ်ကိုလုံးဝမပြောဖို့အတိတ်ကိုလုံးဝသတိမရဘဲနဲ့ယေရှုအားဖြင့်ကျွန်တော်အနေနဲ့အပြစ်တွေလွတ်ပြီးလွတ်လပ်ခြင်းကိုရရှိပြီးဆိုတာကိုကျွန်တော်အနေနဲ့အမြဲကြွေးကြော်ပြီးတော့ရှင်မှာရှိတဲ့ယေရှုကိုပဲကြည့်ပြီးတော့ပျော်ရွှင်စွာလွတ်လပ်စွာအောင်မြင်စွာအသက်ရှင်နိုင်ဖို့ရန်သင်တို့ကိုဖပါကောင်းကြီးချပေးပါစေ။ဆုတောင်းရအောင်။ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖ။ကျွန်တော်တို့အတိတ်ကိုမပြောင်းလဲနိုင်ပါ။သို့တော်လည်းကိုရောရှင်သည်ကျွန်တော်တို့အတိတ်မှာအပြစ်များကိုလည်းခရစ်တော်သွေးတော်အားဖြင့်ဆေးကြောပြီးဖြစ်တော်ကြောင့်ယေရှုတည်ပါ၏။ဤနေ့တွင်ကျွန်တော်တို့သည်အတိတ်ဘဝအတွက်ပူပန်တော်သူများမဖြစ်ဘဲယေရှုအဖင်လွတ်လပ်ခြင်းကိုဝမ်းမြောက်စွာခံစားပြီးအနာဂတ်အတွက်သာခရစ်တော်ကိုမျှော်ကြည့်ပြီးစ
ချေလမ်းပြီးအောင်မြင်ခြင်းကိုရရှိနိုင်ပေါ်ရန်ကျွန်တော်တို့အားလုံးကိုမဆတော်မူပါခရစ်တော်၏နာမတော်အားဖြင့်ဆုတောင်းပါ၏ဖာအာမင်